哈哈哈！那个的完了，水中万大，一家木瑞、两家木瑞、人家木瑞为啥？阿达平家算一家都是你妈，阿达平家算一家都是你妈，那是家妈的家务呀，你个家娘呢都是多少？没变你把面，哇哈哈哈！在西这个多，哇哈哈哈！喂，你那个多，哇哈哈哈！STA star， 哇哈哈哈！都是标，都是诺扎。我讲什么？喂呀，哦，ကျွန်တော်တို့ဒူရှင်တော်စတားစီစဉ်လေး ဟုတ်ကဲ့ စောင့်မျှော်ကြည့်ရှုအားပေးနေတဲ့ပြည်သက်များကိုလည်းအထူးပဲကျေးဇူးတင်ပါတယ် မဆင်ပါတိုင်းမညီမငွေရအောင် ဟုတ်ကဲ့ခင်ဗျ ကြည့်တဲ့သူကလည်းကြည့်တယ်လို့ကျွန်တော်တို့ကလည်းပဲစမ်းသစ်အောင်ဆိုပြီးအမျိုးမျိုးစူးစမ်းလို့တင်ပြပေးတာတော့ပြင်ပြီးပါများအမြင်တွေ့ပဲ မှန်ပါခင်ဗျာ ဒါကြောင့်မလို့လည်းပဲပွဲစဉ်တိုင်းကိုမလွတ်တမ်းကြည့်တဲ့ပြည်သက်များကိုလည်းအထူးကျေးဇူးတင်ပါတယ် ဟုတ်ပါတယ်ခင်ဗျာဒီတစ်ပတ်အစီအစဉ်မှာဆိုလို့ရှိရင်တော့ကျွန်တော်တို့ရှင်ပြိုင်ကြမှာကသဲမောင်အက်စစ်အတွဲနဲ့တော်ဝင်နိုးတူအတွဲပါ ဟုတ်ကဲ့ကောင်းတယ်ဗျာ ဒီပတ်စီစဉ်ကလှသွားပြီထင်ပါတယ် မှန်တယ် ဘာဖြစ်လို့ဆိုတော့သဲမောင်အက်စစ်မှာလည်းပြည်သက်ရှိသလိုတော်ဝင်နိုးတူမှာလည်းတော်ဝင်ပြည်သက်ရှိပါတယ်ဗျာ မှန်တယ်မှန်တယ်မှန် ဟုတ် တယ် ပါခင်ဗျအဲ့တော့ဒီကလေးဒီအတွဲနဲ့တွဲရဲ့ရှင်ပြိုင်မှုကဒီတစ်ပတ်တော့ပြည်သက်တွေစိတ်ချမ်းသာလိမ့်မယ်လို့မျှော်လင့်ပါတယ်နော်ပေးထားတဲ့ခေါင်းစဉ်လေးရတယ်ကျွန်တော်မျိုးကောင်းရိုးကောင်းလို့ပေးထားပါဗျာ ဩဒုနဲ့ပတ်သက်တာ ရိုးကောင်းရိုးကောင်းဆိုတာအဲ့ပေါ့နော်မျိုးရိုးစင်ဆက်ကောင်းမှလည်း မျိုးကောင်းရောကောင်းဖြစ်တာ မျိုးကောင်းဖြစ်တာလी မှန်တယ်မှန်တယ် အဲ့ဒီပေါ်မှာမူတည်ပြီးတော့တက်လုံးလေးတွေစင်သွား ရွေးချယ်ရမယ် ရွေးချယ်ရမယ် မှန်တယ်မှန်တယ် အချို့ကျတော့ကိုယ့်အမျိုးကိုမေ့နေကြရရှိတယ်ဗျ ဩမရှိပါ နော်ဟိုပေါ့ကိုယ့်ရဲ့ကုသိုလ်ကံစားတာကြောင့်ကိုယ့်အမျိုးတဲ့ကြော်လွန်ပြီးတော့အောင်မြင်တာတို့ပတ်စံချမ်းသာတာတို့အလုတ်ကိုင်စင်ပြေတော့ဖြစ်လာခံတယ်ကိုယ့်အမျိုးကိုပြန်မေ့တတ်တယ် ဩပင်ကိုတော့ဟိုတင်းကိုတဘာဝပျောက်သွားတာ တော့ပြောက်သွားကြ မှန်တယ် အဲ့တော့ဘာဖြစ်သွားလဲဆိုတော့ဒါဒေါင်းရောင်ဆောင်တော့ကြီးဖြစ်သွားတာပေါ့ဗျာ အုတ်တိတ်တာဆွဲသွားတယ်ခေါ်ရမှာပေါ့လေ ဟုတ်ကဲ့ ဆွဲလန်းတစ်ခုကတနေရာကိုရောက်သွားတာ ဟုတ်ပါဗျာနော်အဲ့ဒါမျိုးဖြစ်အောင်သတိပေးတဲ့အနေနဲ့ပြလုံးလေးတွေသူတို့ပြတ်မှာဖြစ်ပါတယ် မှန်တယ် ပြန်ကြမှာကတဲမောင်အစစ်နဲ့တော်ဝင်နိုးတူအတွက်ပါနော်အဲ့အတွက်တဲမောင်အစစ်နဲ့တော်ဝင်နိုးတူစနေဖြင့်ဆင်းမောင်ကြွပါလို့ဖိတ်ခေါ်ပြစီခင်ဗျဒီဘက်ကတော့အစစ်နဲ့တဲမောင်ပါသူတို့လည်းပိသက် နည်းနည်းတော့ရင်းနှီးလာပြီ ရင်းနှီးကနဲမှုတော်ရင်းနှီးပါပြီ ဟုတ်ကဲ့ ကြာပြီပဲသူတို့လည်းနေရနေလာပြီးပြန်ရရှာ ဟုတ်တယ် တကူကနဲ့ဒီပွဲလေးကိုလာရောက်ပြီးတော့ရှင်ရှင်ပြန်ရတဲ့ကျေးဇူးတင်ပါတယ်ဒီဘက်ကတော့တော်ဝင်နဲ့နိုးတူပါဒါသူတို့ရှင်ပြန်ကြဖြစ်ပါတယ်ဒီဘက်အစီအစဉ်မှာဆိုလို့ရှိရင်ကျွန်တော်တို့ဒိုင်လူကြီးဖြစ်ပေါ့နော်ကလေးတွေကိုကဲတော့ဖြတ်ပြီးအမှတ်ပေးကြမှာကတော့ကျွန်တော်တို့ဆရာကြီးပါပဲခင်ဗျာ ဟုတ်ကဲ့ ဒီဘက်ကဆိုရင်ကျွန်တော်ဥဝင်မှုပါခင်ဗျာ ဟုတ်ကဲ့ ဒီဘက်ကအလဲကကျွန်တော်တို့ဦးမိုးကျော်ပါခင်ဗျာ ဟုတ်ကဲ့ ဒီဘက်ကတော့ကျွန်တော်တို့ဆရာဦးဂျင်မီဆက်ပါခင်ဗျာ မှန်တယ် သူတို့ကနေပြီးတော့ကလေးများကိုကဲတော့ဖြတ်ပြီးအမှတ်ပေးကြမှာဖြစ်ပါတယ် ဟုတ်ကဲ့ နော်ရှင်ပြန်ကြမှာကမျိုးကောင်းရိုးကောင်းဆိုတဲ့ခေါင်းစဉ်အဲ့တော့ဟာတချစ်တဲ့ပြည်သက်များခင်ဗျာမျိုးကောင်းရိုးကောင်းဆိုတဲ့ခေါင်းစဉ်ကတဲမောင်နဲ့အက်စစ်ရဲ့ပြက်လုံးလေးများကိုလည်းခန်းစားပေးကြပါဦး မျိုးစေမမအပင်တန်မျိုးစေမမအပင်တန်ဆိုရိုးစင်လာရှိကြလေတော့ခမကွယ်ထိန်ကြသောတို့မြမဝယ်စီကိုတဲမောင်ရဲ့လူမျိုးတစ်မျိုး၏အခြေခံအနေမြင့်ကိုသိလို့လီတို့လူမျိုးတို့ရေးခွဲမှတ်သားရသောစာပေနှင့်တိမုတ်ပြောပြရသည်သူရိယာနေမြင့်ကိုကြီးမားစွာလင်ရသည်ဟုမြဝတီမင်းဥစ္စာကမှတ်တမ်းပြုလို့ခင်ဗျားတို့ကျွန်တော်သိခဲ့ရပြီဗျာမှန်လိုက်ခင်ဗျာဒါကြောင့်လဲမျိုးစစ်မှန်တော့အပင်တန်နဲ့တဲ့ဟုတ်ကဲ့နော်ခုတဲ့ငါတို့ကအတိပွားတယ်တဲ့ရှေ့ဆိုရိုးစင်လာစကားများလည်းရှိခဲ့ပါသေးတယ်ဗျာမှန်ပါပေါ့ဒါကြောင့်ရှေ့တုံလည်းမပန်းရှေ့တုံလည်းမကျွေးရအောင်လေခင်ဗျာကျွန်တော်တို့တင်ပြလိုက်ရပါလိခင်ဗျာညိုကောင်းညိုကောင်းဆိုတဲ့ခေါင်းစဉ်အောက်ကပြောလိုက်ကြပါပြီအများကြွလာငါမိပါများကိုတကာတော့အယိုသေးသေးပြီးတော့ရှုံးတော့ခွန်းတော့ကိုတီဆိုသွားတာကိုတဲမောင်ခင်မဗျာ ရေမရှိ
马平nhà sĩ马平nhà sĩ bây giờ là con sinh lệ cả nhiều con mẹ này thì nhiều con số đó à nhiều con à thì mà gì tất đi sĩ là nhiều con này sĩ từ luôn xe xoan con này nhiều con này sĩ từ đấy à nhiều lại gọi là nhiều lại à mấy tí cho bây giờ tao đi không xe sang rồi xe xoan con này tụi tất đi sĩ đấy xe xoan con này tụi cái xe xoan con này bao lâu biết rồi để ngầu kiểu bao lâu biết rồi đâu quá mà trái gì nào lấy nhà bao mà phi là chắc bây giờ mà lấy nhà bao mà phi là chắc riêng hoa mà suy ngô cho con mà phi nguyên đồ cho con nguyên đồ cho con nguyên đồ nan số mà bỏ đi tả ra chế cho mà xí blu đủ cao mà hốt đủ ý trong bỏ lại bị rồi anh nhau này tiêm là sắp tiếng ngang này đất xoắn là đá này thôm là lan này thôm là anh đi lùi xuyên sang cao đi ngao xỉnပြောra mà ông mày lùi cao mùပြောra mà anh em nói anh sẽ có lá tiền về bắt đi lùi yêu này con là đó con anh ấy trong lại rồi anh sẽ xem mà lá bị rồi chia lá mới xem này切拉么小呢？切小一把皮，俺们皮得多。我们做什么瓜？呀，苗王比不说的，苗有来不来溜的啊？没得地些牛呢，一样可能老婆的桑塔贝没嘞，没有个爷我大爷开爷的得地些嘛嘞。苗有工的，听到呀啦？老三，哎忙碌，不是这边多兰的去的呀？不是这边多兰的去的，杀手的你那个的。不能杀手。爷我大爷开的呢嘛，我都苗没苗呀。好啦，没得么钱嘛的，我都啊，我啥的呀？都不是这边的，不是这边的呀，你们那个带来了，明来都带来的钱嘛。明来我多带的不都买你嘞？明来不？也不东西。哎，都不对呢，也不东西呢嘛，俺买几把我啦。好啦，他的带个明来都带，明来带比了，他的掏钱带，掏钱比了毛笔带，毛笔带鸡，欧干带，欧干带比了，老早变来的钱嘛，那都靠欧干多比了，然后嘛变来呀的。把比了，11個你講嘅。哦，အဲ့လိုဒီမှာနဲ့မင်းကလည်းအကောင်းပြောတာအဲ့ဒါတိုက်လည်းပြီးလည်းငါတို့အုတ်ကန်နေပြီးတော့ဆက်သွားပေါင်းနေတိုက်အဲ့ဒါလည်းပြီးတော့ငါတို့ပြေးသွားတယ်ပြေးသွားတယ်ဗျာပြေးသွားတော့တပိုင်းတက်ချတာပေါ့အဲ့ပေါ်ပြေးနေတယ်ငါပြောတာရွေးဦးတိုက်ရခိုင်ရတာတဲ့စားလို့ရှိရင်ငါတို့မျိုးကမျိုးကောင်းယူကောင်းမျိုးဆိုတော့အလူတန်းမှလည်းအင်မတန်ရရောတာမျိုးနဲ့လာတာလူတာဗျာဘလို့လဲငါရောက်ကမကြီးကွာအိမ်လေရောက်လာကားလေးရဲတဲ့ပိုးပေါ်ပြလေးဒင်းင်းသီးလေးစားကျင်လို့ပါတဲ့ဟောငါအလူတန်းလေရရောတဲ့ကောင်မလားအဲ့ဆိုအမေမပူနဲ့အကိုရောက်ခမဆိုတော့ချွေးသိနေလေမှန်တာဗောအဲ့နဲ့ငါတို့ဒင်းင်းကုန်းဈေးကိုသွားဒင်းင်းသီး3လုံးကိုသူကတော့အရင်စိုက်ငါကတော့မီးစိုက်ပြီးနှလုံးတစ်လုံးယူစနေနဲ့မီးဖိုးပြီးတော့ရပြီးတယ်ကွာအဲ့လိုတည်းရရောတာတော်လေးကိုလာအလူတန်းတော်အဲ့မရှိကလူလာပဲလေကွာအလူတန်းရရောတာကြတော့မောင်အစ်တို့မမီဘူးရိုးနဲ့ဟိုကအလူတန်းရရောပြောငါသားလေးရုပ်ပြည့်ဆုံးမသွားတာအဲ့ဒါတော့ငါတရိစ္ဆာဆောင်းထဲမှာတော့ငါထည့်ထားလိုက်သေးတယ်တရိစ္ဆာဆောင်းအလူတန်းရရောတာဘလို့လူတန်းနဲ့မှတ်ဘလို့တဲ့တာပြောစမ်းကျွန်တော်သားလေးရုပ်ပြည့်ဆုံးမသွားဒီမှာ3လတင်းပြီးတော့လည်းပဲဒီနေ့အချိန်ကြီးတတန်လုံးမေ့မရတဲ့အတွက်သားလေးကိုရည်စူးပြီးတော့လှူဒန်းလိုက်တာစာတင်တိုက်ကြီးလားစာတင်တိုက်ကြီးတန်ငါတော်စုပါတပါးတိတိကိုအဲ့2000ကျော်တန်တော့လက်ခလူစာကားကြီးနဲ့ပြပိုက်ပြီဒေါ်လာ1000တန်တော့စိန်ကလေးပါကော်စော်ကြီးခင်းစိန်ကလေးပါကော်စော်ကြီးတေချာခင်းတာနော်ဘာ900တန်တော့မီလမင်းပကံပြားတဲ့၌လမ်းထိပ်တော်ပူးမဆိုင်ကမိုးငါ200တန်တပွဲကိုမကုံမဆိုလို့တော်ဝခွဲပြီးရိတ်ရွတော်လက်ကုတူရအောင်ကွာနဝကာမဝိတုငွေတော့ပြောစမ်းမိကန်တက်တာတွေက1000နဲ့တော့အဲ့ဒီအောက်ဆုံးရနေရာတိုင်းအပြဲတရွက်ကိုတိတ်နဲ့ဆက်ကော်နဲ့ကပ်ပြီးစက်ကလူတန်းခဲ့ကြောင်ကြောင်ပုံဌာနကငါသားလေးအင်္ဂလိပ်လိုတာဒုခေါ်ဆိုနိုင်ပါစေဒါလေးအမြ very good
င်းကလည်းပိုးရွက်နေတယ်လို့ဖြစ်နေတယ်အကောင်းမလို့နားထောင်မလဲငါရောက်ကမှမျိုးရိုးတာလေဟာကျောင်းသားတူပေမဲ့သူ့မိုးတာသမီးတွေကချောလာမျိုးရိုးတွေ ဟာမျိုးရိုးလိုက်ကွာမျိုးပုံ ဘာယူရတဲ့မိမချောလာတယ် ပြောစမ်း ဘလောက်တောင်ချောလဲဆို ပြောတယ် ချစ်သူရဲ့ရုပ်ရည်ခိုင်သိန်းကြည်ရှုံးလောက်တယ်ဗျာချစ်သူရဲ့အတန်မိုးယူဆန်ရှုံးလောက်တယ်ဗျာချစ်သူရဲ့စိတ်ဓာတ်နဝရရှုံးလောက်တယ်ဗျာချစ်သူရဲ့အနေထိုင်မေတ္တကရှုံးရတယ်ဗျာ လိုက်တယ်ကွာ ချစ်သူရဲ့အယံမောင်းနေဝီတောင်းရှုံးရတယ်ဗျာချစ်သူရဲ့အပြင်းစင်းအိန္ဒြာကျော်စင်းအောင်ရှုံးလောက်တယ်ဗျာချစ်သူရဲ့အပြုံးအီးဝတ်မုံရွှေရှုံးရတယ်ဗျာ တော်လိုက်တာကွာ ချစ်သူရဲ့ကိုခန္ဓာဘုရားမှာနှစ်ဆကြီးနေတော့ငါအခုယူအောင်မှကြောက်တယ်ကြောက်တယ် တော့တော့ကွာမင်းအဟောမေလို့ကိုယ်ခန္ဓာကိုယ်နဲ့စဆိုပြီးမင်းအဲ့လိုမပြောနဲ့မင်းအဲ့လိုပြောကြည့်ဆိုငါတို့တော့မှမျိုးနဲ့ယုံနဲ့မိမကြောက်တယ်မျိုး မင်းတို့ကမိမကြောက် မျိုးနဲ့ယုံနဲ့ကြိုက်တာငါဖိုးတယ်မိမကြောက်တယ်ငါဖေးလည်းမိမကြောက်ငါလည်းမိမကြောက် ဟုတ်လား ကြောက်ရတယ်မျိုးနဲ့ယုံနဲ့ကိုကြောက်လာတဲ့အတွက် ပြောစမ်း မိမကြောက်လို့တော့ပါငါဟိုတန်တင်လေးတောင်ရေးထားပြီးတယ် ဘယ်လိုပြောလဲ စီလီဝါရီနဲ့ငါတွားပြီးတော့စူးပြမနဲ့အေးရာကာလီမျက်နာတယ်လို့ကိုသုံးမို့လဲကပ်ပေးမယ်ဒီနာတိကားသွားကိုတိုက်ဘူးသွားတိုက်စေးလဲထက်ပေးမယ်အင်ကြီးလုံးကြီးချင်းညောကင်းအောင်တက်တက်ရှင်းရှင်းလျှော်ပေးမယ်ဈေးကိုသွားကဈေးကိုတူလို့ထမင်းအိုးလဲချက်ပေးမယ်ကောက်တော့တဲ့ရင်နေနေနိုင်လို့တကိုယ်လုံးကိုနင်းပေးမယ်နေမယ်နေမယ် မင်းကအဲ့လိုမျိုးလေ မျိုးနဲ့ယူနဲ့ကြက်တယ် မျိုးနဲ့ယူအဲ့တော့အနမကြတော့မျိုးနဲ့ယူနဲ့တာ ဟာမင်းတို့မျိုးတဲ့မျိုးနဲ့လာတော့စာလို့ရှိလို့ ဟာခါကောရင်ကလမ်းလျှောက်လာဘောင်းတူကအောင်ထိတ်မှာခါကောရင်ကလမ်းလျှောက်လာဘောင်းမီတူကခါတိတ်မှာအင်ကြီးခါပါဝိစင်တာပေါင်များပေါ်နေသလားအင်ကြီးခါပါဝိစင်တာချက်များပေါ်နေသလားပတ်ပွားကလှုပ်ရှားစားစပင်ဆိုးစိဝီကြောင်ကြအများပြောလဲနားမဝင်ပါကြားလဲကြည့်မစပါပြောရသည်လားရှာရလားအဲ့ဒါငါနမဒါပဲငါနမကမာနာကကြီးတာ ဘာဖြစ်တော့ ယူရင် तू ကဘလောက်တော့မာနာကြီးလဲဆိုရင်ဒိတ်ဒိတ်ကျဲအောင်မှယူမယ် तू စဉ်းစားတာ ငယ်ငယ်လေးကမျိုးကုန်းယုံတိုက်လာတာပြောကြ तू ဒိတ်ဒိတ်ကျဲအောင်မှ तू ယူတာ ဟုတ်လို့လား မာနာကြီးတာဘလို့မာနာကြီးလဲဆို လို့ကြည့် ငါနမကအခုသင်မောနဲ့ငယ်เจ้า ငယ်ကြောက် ခီးတော့ ပြီးထွက်သွား ငါရဲ့ထဲနဲ့ငါနမ ပြောစမ်း သင်မောကပရိန်နဲ့ညားသွားတယ်ဗျ သင်မောအုပ်ချုပ်တဲ့ကပရင်းနဲ့ညားတယ်ဘာဟုတ်လို့လားကွာမင်းကလည်း မာနာကြီးပြီးတော့အတိုင်း ပြောနေပြောနေဘယ် ဘာ လို သူ့တိုင်ရိုင်းစားကိုငါပွားတူဟာမိကလက်ဖက်ကောအေးတနေ့လာနဲ့တင်မောကပရိညားစာစပွဲတို့စားတော့ရန်ပိပိတ်ကြီးခံရပြီ ပြောတာဟုတ်ပြောပြီးအနေလား အင်္ဂါနဲ့တင်မောအနက်ကပရိလိုက်ပြသည် ဩဘူးတူတာတော့လိုက်ကြဟုတ်ပြီ ဗုဒ္ဓဦးနဲ့ ဗုဒ္ဓဦးနဲ့ တင်မောကပရိမဇုအတင်းချစ်ကွတောင်းတယ် အာချောတော့မျိုးအောင်တိုက်တယ် ကြာတာပရိနဲ့ချင်းမချင်းခရီးတဲ့900ပဲတင်မောပါနင်းမြုံမယ်တဲ့ ကြောက်လိုက်တော့ပေါ့ တောက်ကြနဲ့ ပြောစမ်း ခီးတဲ့900ရဲ့အသက်ကိုသူကယ်တင်လိုက်ရတယ် ။ကိုမကိုလိုချင်ပြောတာမဟုတ်ဘူးခရီးတဲ့900အတက်ကိုပဲသွားခဲ့တယ်။မင်းအဲ့ဒါမပြောနဲ့။ရိုးနေရင်းနဲ့ချောတဲ့တဲမှာမင်းနှမတဲ့ငါမိမပိုးတာတယ်ကွာ လှုပ်ဆန်း ငါမိမစားတော့ရှိသေးတယ် ပြောစမ်း အသားမှာကပ်ပလီရှုံး အသားမှာကပ်ပလီရှု ကိုလုံးကဥမိုးဒီအတွင်းမဲချွန်လို့သွားခေါ် ခေါ် စကားပြောတစ်ချင်းကျွန်တော်ချစ်သူပြုံးမခင်အင်းရင်ကပြားချက်မြင်ရသူအန်တွေကြိတ်စင်နဲ့စိတ်ဇက်ကွာ လည်းဆောင်တိတ်ဆန်ဆက်ကြီးဖြစ် စိတ်နဲ့စိတ်လို့အခုလည်းဖြစ်နေပါပြီကွာ ဘာဖြစ်လို့ ငါမိမစိတ်ဆွဲလိုက်ပိုးတော်ကြောင်းဆုံးတယ် အစွမ်းလန်းကြီးတဲ့မျိုးရိုးလေ နှစ်နှစ်တည်းယူတာကလေး900မွေးတယ် ဒါမဖြစ်နိုင်တာကွာ ကြောက်မွေးတာငါမိမ ဘလို့ဖြစ်လို့မို့တော့ရှင်း ကွာမင်းကလည်းအိမ်မှာဆိုငါမိမစားပတ်ပြပက်ဝါသနာပါတယ်မသိတယ်မ အသိတယ်လေ သိတော့ကွာ तू အဲ့တုန်းကဘယ်စာအုပ်ပဲလဲဆိုမြို့နဲ့မြို့ဇက်ကြောင်းဆိုတဲ့စာအုပ်ကိုဖတ်တာ မျိုးနဲ့မျိုးဆိုင်ကြောင် အဲ့ဒါနဲ့ကလေးတက်မွေးလိုက်တာဗျာအမွာဘူးလေးမွေးတယ်ဗျာ အစွမ်းလန်းကြီးတဲ့ စိတ် မျိုး ဆွဲလိုက်ပြီးအဲ့လိုမရဘူးကွာအဲ့ဒါနဲ့ပဲပြောရင်တော့ရည်စရာကောင်းတာကွာ ပြောတာ ငါမိမနောက်တစ်နေ့လေကြာလဲကြောက်
ဖက်လိုက်တာရောက်ရေးမက်စလင်စစ်သား3ယောက်ဆိုတဲ့စာအုပ်ဖတ်တာဟာအဲ့ဒါလည်းဖက်ကောငါမိမမွေးလိုက်တာ3မွာဘူးဟာ3မွာအဲ့ဒါကြောင့်နည်းနည်းနဲ့9ယောက်ဖြစ် ပြစ်လိုက်ပါတယ်ပြစ်တော့ သူကမျိုးရိုးလိုက်သွားတာစိတ်ဆိုးလိုက်ရင်ပိုးဆိုးတယ် ဆွမ်းလောင်းဝကြီးတော့ ကွာမကူမတတိရတယ်ငါအင်္ဂလပြန်အောင်ဘာလို့လဲအခုရေးကြည့်လို့ အာဒီမှာပြိုင်မပြိုင်နေတာလူရှင်တော်စားပြိုင်နေအဲ့ဘာကြောင့်ပြန်ကျင်ရတာလဲကြောင့်ငေါမြင်မြင်ရှိပြစမ်း ဒီလိုရှိတယ်ကွာငါဒီစတာပြိုင်ကိုအင်ကနေထွက်လာတော့ငါမိမလေးအိမ်မှာဖက်နေတဲ့စာအုပ်ကအလီဘာဘာနဲ့ခိုးသား40တဲ့ကွာပြတ်မှာခေးရပြီကွာ ဒီစရာပြောင်းတဲ့ဒီချီပေါ်ကမေ့မနေကြပါနဲ့โอเคဒီစရာပြောင်းတဲ့ဒီချီပေါ်ကမေ့မနေကြပါနဲ့နေတော်ကတော့စိတ်ပါပြီနော် မဲဗျာ အညာကတော့တင်ညာထွားတဲ့မဟောလားပြန်ရတာကရိုးကောင်းဆိုတဲ့ဟာတာများခေါင်းစင်နာမအညီကြကြနဲ့ကျွန်တော်ညီကိုတွေကတိုင်ပွဲပုံလို့ပြီးပါပြီခင်ဗျာ နိုင်ပွဲကိုစင်နွှဲနိုင်ဖို့ပရမစုဆိုတဲ့ရွှေစတားကိုရဖို့ရေးကွဲစီ ဟောတိုင်းပါဝေး စုယူလို့မနေပဲစုယူလို့ပြေးကြပါလို့ဗျာ ဦးနာခင်ဗျာ ကိုရဟေး ကျွန်တော်တို့တဲမောင်အစ်ကတော့သူတို့ရဲ့ထုံးစံတိုင်းပဲလှိမ့်လင်းများများတွတ်တွတ်လဲလဲနဲ့ပြလုံးများမြောင်များသွားကိုဒီရတဲ့စက္ကန့်မိနစ်အတွင်းမှာပြည့်စက်သွားနိုင်တယ် လိုချင်တဲ့ရှီကိုရောက်အောင် ဟုတ် ဆွဲယူပြီးတော့ကပြက်သွားနိုင်တာလဲဒါလူရှင်တော်ခေါင်းတစ်ယောက်ရဲ့အလေးချင်းအယူဆ မှန်ပါဗျာ မှန်ပါတယ်ဒီဘက်ကျွန်တော်တို့အစီအစဉ်လေးကိုကူညီပံ့ပိုးပေးတာကတော့ Oramin Sia ပဲဖြစ်ပါတယ်ခင်ဗျာ ဟုတ်ကဲ့ပါယနေ့မြန်မာခေတ်လူနေမှုဘဝမှာစိတ်ပီစီမှုအနည်းနဲ့အများနေ့စဉ်လူတိုင်းကြုံတွေ့နေကြပါတယ် မှန်တယ် ခန္ဓာရည်စွမ်းရည်တဲ့ကြော်လွန်လာပါကခန္ဓာကိုယ်ကျမ်းမာကြီးပေါ့နော် ဟုတ်ကဲ့ ထိခိုက်စီပါတယ် လူတစ်ယောက်ကဒီကျမ်းမာနေမှဘဝဟာမောပြေမယ် ဟုတ်ပါတယ် နော်အစစရရလည်းပဲအောင်မြင်မယ်ကိုကမကောင်းဘူးဆိုလို့ရှိရင်တော့ဖြင့်စိတ်ပြီးစိတ်ဘူးမနေနဲ့စိတ်ဖိစီးမှုများကင်းဝေးဖို့ဆိုလို့ရှိရင်တော့ Oramin C ကိုနေ့စဉ်တစ်နေ့တစ်လုံးသာမှမီဝဲလိုက် မှန်တောက်ဖို့လိုပါတယ် ဟုတ်တယ် အော်ရာမင်းစီမှာဗီတာမင် C နဲ့ဗီတာမင် B1 B2 B3 V5 V6 V12 စိုက်တို့ကိုအချိုးညီနဲ့ပေါင်းဆက်ပါဝင်ထားပါတယ်အော်ရာမင်းစီကိုတစ်နေ့တစ်လုံးတောက်သုံးခြင်းဖြင့်စိတ်ဖိစီးမှုကိုလျှော့ချစေခြင်းစိတ်ကြည်လင်လန်းဆန်းစေခြင်းနောက်ကိုယ်ခံအားစနစ်ကိုကောင်းမွန်စေခြင်းအုံနောက်နဲ့အာယုံကြောလှုပ်ဆောင်မှုများကိုကောင်းမွန်စေခြင်းထိခိုက်ဒဏ်ရာနဲ့ခွဲစိတ်ပြီးအနာများကိုလည်းအမြန်ကျက်စေပါတယ်တဲ့ မှန်တယ် နလန်ထစသူများကိုလည်းအမြန်ဆုံးပြန်လည်ကောင်းမွန်စေခြင်းစတဲ့ကျမ်းမာရေးကောင်းကျိုးများကိုရရှိမှာဖြစ်ပါတယ် ကောင်းလိုက်တာဗျာ ကျွန်တော်ပြိုင်ပွဲလေးကိုဆက်ကြအောင် မှန်တယ် အစင်းနဲ့တဲမောင်ပြီးတဲ့အခါမှာသူတို့နဲ့ရှင်ပြိုင်မှာကတော့တော်ဝင်တဲ့နိုးတူးတွဲပဲဖြစ်ပါတယ် မျောလင်းကြပြီ ဒါကြောင့်ဟာတာချစ်တဲ့မိဘပြောခင်ဗျာမျိုးကောင်းရိုးကောင်းဆိုတဲ့ခေါင်းဆောင်ကတော်ဝင်တဲ့နိုးတူးရဲ့တက်လုံးလေးမြောက်လည်းခန်းစားပေးကြပါအောင်ခင်ဗျာ မလီမနာရွှေစတားကိုရဲ့အကောင့်ထဲဟောပါဗျာနောက်တစ်ကယ်မျိုးတော့ဖြစ်ညီညွတ်စေချောင်းဟုတ်ကဲ့နောက်တစ်ကယ်မျိုးတော့ဖြစ်ညီညွတ်စေချောင်းပေါင်းစုပျော်ပျော်တမိုးရှိလိုက်တာဗျာရှေးစရာတွေတွေးကလေးလွမ်းမိပါသေးတယ် ဟုတ်ကဲ့ နမိတ်ကပောင်းတွေကိုအတိတ်ဆောင်းကပြောကြပုံက မရှိပါဘူးကြီး ယူကောင်းလို့အချိုးမပြောင်းဖို့အချိုးအကြောင်းမပြများနဲ့ဆရာများကမှာကြားမြင်သည့်တွေးသည့်ကိုတင်ဆက်ကကြပြလင်္ကာနဲ့ ဟုတ်ကဲ့ ရှာတင်ရဘဟုထွေတွေကိုရှုတင်ရကြပြချိတ်ထားပြီးစာစိတ်ခက်နေကတွဲလိုက်တာဟာတာရင်ကြီးတော်ဝင်လေးလားဗျာ ဘယ်လိုလဲ ဒီလေး ဂုံမြင့်တစ်ဆန်တပင်ပန်းကိုလမ်းပြာစီကြောင့်တက်တီလောင်းလို့ကောင်းကြောင်းမြင့်တဲ့တမိုင်းစင်မှာဝင်ထဲတဲ့စီဒါတို့ဝင်မှုလာလေလက်တွေ့တာရှင်မျိုးကကိုတို့ကျွန်တော်တို့တာဝန်ကြ ဟုတ်တယ်လေညီလေးရ ဟုတ်နော် ကဲကြပြရှိစာထွေနဲ့ဗာဒီတိုင်းရှာဖို့ကလုံးဝနေသားမနဲ့ကွာ မလုပ်နိုင်ဘူး ဒီနေ့ဒုညီကိုညောက်ပြန်ရမယ်အထင်ကြီးပြီးဗဟေးတိကောင်းရင်ပါတယ်တော့ကွာ မျိုးကောင်းတယ်ကိုယ် ညိုကောင်း ဟုတ်တယ် ဟေးကဲ အဲ့ဒီမျိုးကောင်းခေါင်းစဉ်ကကျွန်တော်ကိုရင်ညွှန်းပေးတဲ့ခေါင်းစဉ် ဩညိုကောင်းဆိုတာမင်းကိုရင်ညွှန်းပြီးပေးတာ ဟုတ်တယ် ပြောတတ်ကွာ ။အော်ကိုကလေကျွန်တော်ပြောရင်ကြွားတယ်ထင်ဦးမယ် ပြောတယ် ။
ကျွန်တော်အဖေရဲ့အဖိုးအဖွားတွေကလေဟိုတွန်တေးကြိုက်တော်ရေကျော်စုကလတ်ကတန်တကန်မဆယ်စိတ်အဲ့ဒီဆယ်ရောပိုင်နဲ့တကြီးဥပေါ်တော်ဖွားကြီးကိုကြိုက်တဲ့လူမဲမသိသူမရှိဘူး ဟာမျိုးကောင်းယူကောင်းနေပဲ ဟုတ်တယ်အင်္ဂလိပ်မင်းလက်ထက်မှာလေနှလုံးမျိုးတနက်နဲ့ငွေမောင်ကြီးတော့စုရထားသေးတာ ဟဲ့ကောင်အဲ့ဟိုနှလုံးပြူးတနက်ကောက်ထားပါတော့ကွာအင်္ဂလိပ်လက်ထက်မှာဟိုတကိုးချက်ဖို့လို့လိုက်ခန်းတာအဲ့ဒီမောင်ကြီးဆိုတာဟုတ်တယ် ဇီးတရားနဲ့ကလဲမှာစကောက်ကောင်းပြောအဲ့ဒီမောင်ကအရေးကြောင်းဟောအစီအဝေးပါညာခေါ်မယ်ဆိုရင်ဒီမောင်ကြီးကိုထုပြီးလူစုရတာ ဟောရွာထဲကိုလူငယ်စု ဟုတ်တယ် ရေးကိုခေါ်တာ မျိုးတယ်ဆက်ဆံ ဟုတ်ကဲ့ တကြီးမျိုးဟောတာနော် တကြီးမျိုး တကြီးမျိုး ဒီပဲလေ အဲ့တော့ပါစီ မင်းတော့ကြည့်ရမို့ကျဲနေရတယ်ကျဲ ကျဲမျိုးအော်မနောက်နဲ့ မတော့ပါဘူး ထောင်းတန်တဲ့စကားရေပေါ့ ဟုတ်ကဲ့ မကျွန်တော်ပြောပြ ပြော လမ်းမတော်မော်တယ်10လမ်းကိုသိ ဟာသိတာကွာ အဲ့ဒီလမ်းထိပ်ကဖျားလေးအဲ့ဒီဖျားလေးရဲ့ပထမဓာကြီးကမှကျွန်တော်အဖိုးက ဟာမျိုးကောင်းရွှေကြီးမျိုးကြီးတွေ အော်ကြံသေးတယ် အေးပြောတော့ တာကိတဝိုင်းတရားရှိတောင်ဖျားခင်ဗျာသိ သိတာကွာဟာအဲ့ဒါငါနေတဲ့ရက်ပေါ့လေ သိတယ် သိတယ်လေ အဲ့ဒီဖျားကိုတဲတဲ့တထင်းမကြီးတော့သိ သိတာကွာ သိတယ် သိတာဗော သိစပိန်လေးတောင်ပေးပါလားဟဲ့ ငါလည်းရင်းနေတယ်ဟောဘာလို့နေပြောနေတာဘာလို့နေပြောနေတာ ဟာအသုံးဆွဲပြက်လို့မှာ တေချာအဟုတ်မလို့နားထောင်နေတာဟုတ်မျိုးကောင်းဆိုတာဟောဒီကမျိုးတူတို့က ခင်ဗျာ ဟုတ်တယ်မျိုးကောင်းရွှေကြီးမျိုးကြီးမင်းတို့လိုတကြီးမျိုးတော့ပြင်းတယ် စကားကိုပြောင်ပြောတကြီးမျိုး အေးတကြီးမျိုးတော့ပြင်းတယ်တေချာမှတ်လားဟဲ့မင်းလှိုင်ထိတ်ကုန်နေမင်းသမီးဆိုတာကြားဘူးလား ဟာလှိုင်ထိတ်ကောင်တင်မင်းသမီးဆိုတာရတနာဘုံတစ်ခေတ်မှာ तू ကစားသူတူ အေး မသိမနေမလားဗျာ သူ့ရဲ့ခင်မောဟိုကနောင်မင်းသားကြီးဆိုတော့မင်းကြားဘူးလား ကနုံမင်းသား အေး ဟာတိတယ်ခင်ဗျားနဲ့ဘာတော်လို့လဲ အဲ့လိုလေသူတို့ကြောက်မသိလို့လေသိငါပြောပြပါလား လင်းမရတယ် ပြောညံ့နေနေတာ ဟာစကားကိုကောင်းပြောအမျိုးမတိနဲ့ သိပါ မျိုးကောင်းအနုပညာမျိုးရိုးအစိုးတော်မျိုးရိုး ဟဲ့ကော ရလေ မျိုးကောင်းနဲ့ပတ်သက်လဲငါရင်ရှင်းတယ်ငါညီမလူမျိုးငါရဲ့ဘဝအကြောင်းငါရဲ့ history ကွာ ပြောပါ မျိုးကောင်းမင်းမသိသိတာလား ပြော အေးငါဆိုလို့ရှိရင်ကွာ ဟုတ်တယ် ငါအမေဝမ်းကကျွတ်လို့ဥဝဲဆိုတာနဲ့ ကျေတူးနဲ့ညားတာပဲလေ ငါလည်းပြောနေတယ်မဟုတ်ဘူး ဒီမဲ့ဦးဆို အဲ့ဒီဥဝဲကိုပြောတာမဟုတ်ဘူးကွာ အဲဝဲ ဩအမေဝမ်းကကျွတ်လို့ငါငငယ်လေးဥဝဲလို့ငိုတဲ့ကလေးငငယ်လေးကိုပြောတာ ကလေးငယ်ငယ် အေး နို့တိမတိပဲဟာ မသိသေးတာကတော့သိတာကတော့မနောက်နဲ့မြို့မျိုးကောင်းဖြစ်ဖို့ဆိုတာစွန်းစံနဲ့ကြွက်ကြီးမမဖို့မြို့ပြောနေတာ ဟုတ်ကဲ့ပါဗျာ သိတာနားတော့ ဟုတ်ကဲ့ပါဗျာ ဟေးငါ့ကိုမွေးတဲ့အချိန်ကမှဆိုလို့ရှိရင်လေလွတ်လပ်ရေးယာပြီးကာသရှောင်းစုံတပုံနေထကြွတောင်းညံ့နေတဲ့အချိန်ကမှ ဟလား ကလေးဆိုလို့ငါဘာမှမပြည့်စုံခဲ့ အေးပေါ့အေးပေါ့ ကစားစရာဆိုလို့လေကြောက်ကြက်လေးတစ်ခုတော့ဟိုမှာ ကြောက်ကြက် ရှိတ်ကြဆော့ဟဲ့နမချီကတော့ရှိတ်ဘာလို့ကြည့်နေတာလဲ ရှိတ် ဘာကြည့်နေ ဟာကြောက်ကြက်ဆို ကြောက်ကြက်တော့ဘာကြောက်ကြက်ကိုပြောနေရလဲ အဆိုတော့ကြောက်ကြက်လေ အာမဟုတ်ဘူး အပူလေးလေကြောက်ကြက်လေ အော်ဟုတ်ပါဘူးကွာငါပြောတာကစားစရာကလေးကစားတာကိုကြောက်ချက်တို့ပလုတ်တုတ်တို့ကစားစရာကြောက်ချက်ကိုပြောတာ အော်ကစားတရားပြောတာ အေး နို့တိမတိပဲ ဘုမသိတေချာမှတ်ထားအေးအဲ့လိုအချိန်မှာငါကစားစရာလေးတော့မပိုင်နဲ့ငါရင်ဖြစ်ဘူးငါအဖိုးကကြည်ပြီးငါ့ကိုတနာခဲ့တယ် အေးပေါ့အေးပေါ့ ပြီးတော့လေငါအဖိုးကငါ့ကိုရမ်းချက်တယ်အေးငါလည်းငါအဖိုးကိုရမ်းချက်တယ်လေအဲ့လိုငါတို့မိဘနှစ်ယောက်ချစ်နေတာငါအဖိုးကကြည်ပြီးငါ့ကိုဘယ်လိုခေါ်တယ်မှတ် လို့ခေါ်လို့ ဖိုးချစ် ဘောချစ်ဘောနေပီလာဘောချစ်ရဲ့ဟဲ့ဘောနိုင်ပါဘောနေပီလာဘောချစ်ရဲ့ဘောချစ် ဘာဖိုးချစ်တယ်လား ဟုတ်လား မဟုတ်ဘူးငါပြောတဲ့ဖိုးချစ်ဆိုတာငါ့ကိုအဖိုးကချစ်လုံးဝကြီးလို့အဖွားကတင်လာပြီးခေါ်တဲ့နာမည် အော်နဲနဲမဲ အေး ထင်တော့ထင်တယ်ဟိုဘောချစ်ရောက်နေခမရအခွက်နဲ့ ဟုတ်တယ်ငါဖိုးလက်ချစ်တယ်ပြောနေတယ်တေချာမတ် မင်းသားမဟုတ် မဟုတ်ဘူး နို့တိမတိပဲဟာ အော်မဟုတ်ဘူးကွာမင်းမနှောက်ချက်ပါနဲ့မင်းဝင်လိုက်တော့ငါမျိုးကောင်းငါရဲ့ history တမိုင်းကြောင်းမြန်မာလူမျိုးရဲ့တမိုင်းကြောင်းငါပြောပြတယ် ဟုတ်ကျွန်တော်ကအနုပညာမျိုးရိုးဆိုတော့လေအဲ့လိုမင်းသားနာမည်အဆိုတော်နာမည်ခိုင်းဆိုချင်စိတ်ပါ အေးအဲ့တော့မင်းလည်းမဆိုနဲ့ငါလည်းချက်မပြောဘူး မပအောင်ပြော အေးတေချာနားတော့မျိုးကောင်းငါမြန်မာမင်းဆက်ကနေတော့ငါ ကျွန်တော်လည်းအနုပညာမျိုးရိုးကြောင့်ပြောပြ နောက်ကပြောလေမင်းနောက်ကပြောလေ ဟောဘာလဲပြင်း ငါမောင်နေတာ ဟုတ်ကဲ့ အေးအဲ့ဒီရဲဘော်သုံးချင်းတွေမှာပါသွားတယ်ငါတို့လွတ်လိုက်ဖာမျိုးဘိုးရောအောင်ဆန်းအေးသူတို့ရဲဘော်သုံးချင်းကုန်လုံးဂျပန်ပြည်မှာစစ်ပညာတော့တင်ကြ ။စစ်ပညာတင်နေ အဲ့ လိုက် အချိန်မှာပြည်သူတွေကလည်းလွတ်လပ်ရေးရဖို့အတွက်သူတို့ရဲ့စိတ်ထဲမှာစာတိသွေးစာတိမှန်တယ်ရဲရင်အောင်ဆိုပြီးတော့ ရဲရ။ဟောနေမသိဘူး။မေလို့နိုင်တယ်။နေမသိ မဟုတ်ဘူးကွာမင်းကလည်း ။တဲ့ရလေ အဲ့ဒါကိုပြောတာမဟုတ်ဘူးဟုတ်ကဲ့ပါဘက်ကပြီလေ ။ရဲရဟော မဟုတ်ပါဘူးကွာ
ငါပြောတာပြည်သူတွေရဲ့ရင်းနဲ့အသက်ထဲမှာဇာတိတွင်းဇာတိမှန်နေရဲရင်သွားမှာအဲ့လိုပြောတာ ဟုတ်တိမတိပြောင်း ဟုတ်လားဒီလိုမှလည်းအေးအဲ့လိုရဲရင်သွားမှာပြည်သူရဲ့စိတ်ထဲမှာလေဘိုလ်ချုပ်အောင်ဆန်းလို့အာသာနီစိတ်ဓာတ်တွေကိုဖြည့်ပြီးတော့မင်္ဂလာပါဒီအာသာနီဘိုလ်ချုပ်အောင်ဆန်းတဲ့လက်ခုပ်တိုင်လေးကြားရတယ်ဗျာတော့ကြောင်ကြောင်ဟမ်မင်းကတော့ချက်နေလား မဟုတ်လေကျွန်တော်အနုပညာခင်ဗျအာသာနေဆိုမင်္ဂလာပါလေ နေရတော့ကြောက်ခဲ့မယ်ကြောက်ငါတော့ကြောက်မင်းပြော ကျွန်တော်တယောက်လေးရှိရနော် ကြောက်မင်းပြောငါမပြောတော့မယ် ဟုတ်အဲ့မဟုတ်ဘူး မပြောဘူး ကိုအကြောင်းကိုပြောတာဟာဗျာဘာဖြစ်တာမှလို့ရတယ်သူမရှိလေရကျွန်တော်တယောက်လေးပြောမှာဘာဖြစ်လဲဗျမျိုးကုန်းရိုးကောင်းပြောတာဟုတ်တယ်မလားတကယ်တမ်းပြောမယ်ဆိုရင်ဒုတိယမြန်မာနိုင်ငံတော်ကိုတီထောင်ခဲ့တယ်ကျန်စင်မင်းကြီးကသူ့ရဲ့မျိုးကောင်းမင်းမျိုးမင်းသူဘလို့ထိမ့်သိမ့်ခဲ့လဲဘလို့စောင့်ရှောက်ခဲ့လဲဆိုတာဒီလိုလေးလည်းပြရင်ဗျာပုတူလေတန္တာရီပုတူလေပုတူလေတန္တာရီပုတူလေအဲ့ဒီကျွန်တော်အိန္ဒိယပြည်အာရှန်ကျွန်းကနေကျွန်တော်ရောက်လာတယ်နော်ကျွန်တော်ပောက်ကန်ပြည်မှာကျွန်တော်ကုံတယ်ဖို့လာတယ်ပောက်ကန်ပြည်လာတဲ့ချိန်မှာကျွန်တော်ရှေးအေဒီမင်းသမီးလေးနဲ့ကျွန်တော်မြင်းနွားလာချင်းခွေးချင်းမြင်းချစ်ခင်ဆုံးမဲ့သွားကြတယ်အဲ့ဒါကိုရွှေအိမ်ကြီးရဲ့ဖခင်မဲ့တော့ပြန်စင်မင်းကြီးတီးလို့ရှိရင်ဒီကိစ္စကိုအမျက်တော်ချမှာတင်းနေတယ်ဗျာအဲ့တော့ကျွန်တော်လည်းဘာမှမပူပါဘူးလေကျွန်တော်ရဲ့မမကိုယ်တိုင်ပေးလိုက်တဲ့ဟိုးအာရရှန်ကပေးလိုက်တဲ့ဟောဒီမှာဟမ်ကြည်စမ်းဘရက်ရှင်လုံးအရေးအကြောင်းရှိလာလို့ရှိလို့ရှိရင်ကျွန်တော်ကဒါလေးကိုမျိုးပြီးတော့ဟိုးကောင်းကင်ကိုတက်ပြန်သွားကြတယ်ဩကဲကိုပြောတော့ကြောက်ရတယ်အခုပဲဟိုရွှေဒီမင်းသမီးလေးချင်းလို့တာဒီနန်းတော်ကြီးတော့ရောက်လာခဲ့တာအခုချိန်လေးရွှေအင်ဒီလေးရဲ့အရေးအကြောင်းတော့မမြင်ရဘူးမျိုးလေးကျမလေးထောက်ပြန် မလေးဘယ်ဗျူတီပါလာထားရတာတော့ဟုတ်လားအဲ့ဒါဘယ်လို ကျမနေစီပါမောင် ဘယ်လို ကျွေးစီပါမောင်ကျွေးစီပါမောင်ကြီး အရေရှေ့အစီ ပြူနေတာပဲကျွေးအိမ်စီပြောင်း အဲ့ဒါရှေ့အစီ ဟဲ့ကျွေးအိမ်စီလို့နေပြလိုက်တော့မပြင်းမရဘူးသင်မပြေဘူး ရှေ့အစီ ဘုန်းကြီး ပရိဒါဒီကြိတ်မယ်တလားပရိခယအေးဘုန်းကြီးတို့လူမျိုးတွေကြားလာပြီလားဘုန်းကြီးဘယ်လျှောက်တယ်လဲဘုန်းကြီးဟဲ့အတာမရဲ့နင်းလင်ကဒီမှာရောက်နေတာ3နှစ်လောက်ရှိနေပြီနင်ကဘယ်ကြောင်ထားတာ အဲ့လား အေးဘုန်းကြီးကိုလေရဲချစ်လို့ ဒီမင်းတို့လွန်သမီးလာလားတိလားတမျိုးပြင်းပြီးပါဦးနော် ယူအောင်နမတော် ဒီချစ်တမျိုးကြံမဲ့ရောက်ကြည့်လားမင်းတို့မကတ်နဲ့နော်ဘုန်းကြီး မကတ်ပါဘူး မကတ်နဲ့လို့ဘုန်းကြီး မကတ်ဘူး ပြင်းပြီးပါမလားလားဟုတ်တယ်မကတ်နဲ့သူကြီးပဲဒီဘက်ရောက်တော့လား ဒီနေ့လောက်ပါငါအယိုးပဲရှိတာဟာနေရလဲ ဘုန်းကြီးဘာပြောပြောဦးလေ ဘုန်းကြီးနမနဲ့ဘုန်းကြီးနဲ့ကြောင်းလေထောက်ပြတိသွားပြီ သူကဘယ်လိုလုပ်ပြီးတည်သွားလဲ ဖေးပေါ်မှာတွေ့တယ်ပြောတာပဲ နင်းတော့ပဲလေ လိုက်သုံးလုံးတက်တက်တော့ ကိုမန်းရရ အဲ့ဒါရလိုက်တာပဲ ပြောလိုက်တာ တကယ်တိသွားပြီလားဟုတ်လားသူများကိုလည်းလုံးမပေးတော့ဘူးလဲတော့မှာ CCTV ကင်မရာတွေတက်ချက်ပေးဘဲတက်ပြီးသူအဝေးက laptop နဲ့သူကချက်နေတယ်ဘုန်းကြီး မလေးနမတော်လေးကလည်းဒီတော့ဘာမှမဘူးနဲ့မလေးမောင်ကြီးမှာပါတယ်ဒီမှာဟောဒီမှာလက်ပြောင်းလုံးလိုက်တော့ ဒီပေါ်တက်တဲ့ကိုလည်းမတက်ဘူးလေ ဝေးနေတာဘာလဲဒါအိန္ဒိယပြည်အာရှန်ကျွန်းကနေပြီးမမပေးလိုက်တယ် မမ အေး ဇယန်းမှာပြောလိုက် ကိုချင်းစက်မှုလို့လေမဟုတ်ဘူးလေမဟုတ်ဘူး ဟာလေ မမပေးလိုက်တဲ့ဒါပရက်ရှင်လုံး အဲ့ဘာလို့ ဒါကိုမျိုးရေတောက် မဖြစ်တော့ ကိုပြောက်တယ်ရေးပြောက်ဖြစ်လာကြလို့ရှိရင်နမတော်လေးကလက်ကိုဆွဲလေတွေကလည်းပြန်ပြီးတော့တက်သွားမှာဟိုနမတော်လေးရဲ့ ဝဲဟဲ့ဘုန်းကြီးကလည်းကြားလာမသိနေမလို့အောင်လို့မနော် ဒီပေါ့ငါကောင်တယ် တယောက်တည်းရှိတာလေမမရဲ့ ဒီမဲ့ကောင်တယ်လေ ဝိုင်းနေဒီလိုဘာဘူးဘာလဲကြားလာ ဘာတန်းနေတော့ ရက်ကွက်ထဲမှာမမောင်နေလုံးပေးနေတယ်တဲ့ တော်လက်ခဲ့တာဩဘာတွေပြောနေတာ တော့မှမမောင်နေမရှိဘူးလေအဲ့တော့လည်းမနော်မလို့လေတက်တက်ပြရတာမတော့ခိုင်း နမတော်လေးဩမလိုပါဘူးဟာမလေးတက်မဲ့ကျွန်တော်အတင်သေးတာကျွန်တော်မှဒီမှာပရက်ရှင်လုံးလေးပါနေပြီအရေးအကြောင်းဆိုလို့ချင်းဒါလေးကိုမျိုးပြီးကိုအောင်ပြောက်ပြီးတက်သွားမှာပေါ့ကျွန်တော်လူသွန်းအောင်ပြန်ကျွန်တော်လူသွန်းအောင်အဲ့တော့သူမယုံနဲ့ လူကမောင်မရောက်သွားလေလူကမောင်ဘယ်ရောက်လဲ ဦးလေး ဟာလေ ဦးလေးဘလူရှာ လူသားအောင်ရှာနေ အော်လူသားရှာတယ် ဟုတ်တယ် လက်တော့ဒီမှာလေ နေလားနေကိုဖမ်းနေ ဟာဘာဖြစ်လို့ ဟေးရ ဘာဖြစ်လို့တော့ ဟဲ့ကောင်ကပြောဝီ ကျွန်တော်ဘယ်လေခရ ကမင်းပြောဝီ ဦးလေးဘလူ
ခေါ် မလိမ့်နဲ့မလိမ့်နဲ့နေ Facebook နာမည်ဖွင့်လာတာနဲ့ပြောင်းဝင်နဲ့ဖွင့်လာတာဒီနေ့ခုနကလောက်ဖွင့်လာအလာတင်ဆိုတာလည်းငါတွေ့တယ်ခရမဟုတ်ဘူးလေ အပြည့်နဲ့ မပြော ကြောက်ကြောင်ပါကွာ ကြောက်ပါ ဟုတ်တယ်ငါကြောင်ပါ ကြောက်ပါဘာကြီးဟာကြောက်ပါလေကျွန်တော်ဘာလို့မလို့လဲ မင်းကငါသမီးတော်မတ်အိုစာနဲ့မင်းချစ်ကြိုက်နေတယ်လို့ငါကြားလို့မင်းလာဖမ်းတာ ပေါက်ကြရတယ်ပေါက်ကြရတယ် ဘာလဲကွာမင်းဒီလိုလုပ်လို့ရ မရပါဘူး ဟာမင်းတို့ညီကိုနှစ်ယောက်ဖြတ်ပေါင်းကြီးနဲ့ညောလာတာလေ လာဟိုမှာရွက်တင်မောကြီးကြီးနဲ့လာတာရွက်တင်မောကြီးကြီးနဲ့ကုန်ကူးတာပေါက်ကံပြီးကိုဘာလို့ပြတ်တင်မောတိတိလေး အဲ့ဒါငါ့ကိုနံပါတ်တော့မရိုက်နဲ့နော်မင်းတို့ဖြတ်နဲ့ညောလာတာလေ မဟုတ်ဘူးလေ ဟဲ့လားမင်းကိုစင်ပြောင်ကြီးတော့ယုံခဲ့တယ်ပေါင်းလို့နေကျုံးနဲ့ချစ်ပြီးတော့မြို့ဟမ်မင်းယုံလို့မရဘူး လောက်ကြတော့ကြည့်လိုက်ကော မင်းပဲပြေးလဲမင်းယုံလို့မရတော့ဘူး အော်အဲ့လိုတော့ရုံးလို့မရတော့ရတော့ကိုကိုလေးညောင်း ပြင်းနေ ဟုတ်ကဲ့ဘယ်မှာ ဟာပြောနေကြလဲနော်လက်ထဲရှိရဓာတ်နဲ့ခါထွက်ပဲဟဲ့ ဟုတ် ဓာတ်ကျိုးလို့လမ်းကွေးပြောင်းလာရင်ရွှေစင်မြင့်တောင်မှနေတော့မှမသိဟောဒီနေအချောင်းကတော့တမမောင်းကတော့ဒူပြီဗျာ မှန်လိုက်ပြီဗျာ ဟုတ်တော့ ဟုတ်ကဲ့ အထင်းကြီးကမြင်းသမျှတွေကျွန်တော်တို့တင်ပြလို့ပြီးပါပြီ မှန်တယ် အဲ့ဒါကို ဟုတ်ကဲ့ စေတနာမဲ့ပြုံးစကားနဲ့ကျွန်တော်တို့အမှန်ကြိုးစားခဲ့ရမို့လို့ဝေစားတဲ့ပြလုံးများရဲ့တန်ဖိုးကိုလည်းကြည့်ရတဲ့သူတွေသိရပါလိမ့်မယ် ဆရာသမားတွေမြင်တွေ့ပါပြီဗျာ နောက်တော့ ဟုတ်ကဲ့ လူရှင်တော်ရွှေစတိုင်းရဲ့နောင်ခကြီးအစမှာတပေါင်းနီးအရာတစောင်းနီးပြလို့ညောင်ကြီးကြအောင်လည်းကျွန်တော်တို့ဝေခဲ့ပြီးပါပြီ ငွေခဲ့ပြီလားဒီလေဟာ နောက်တော့ ဟုတ်ကဲ့ ဒါကြောင့်ကျွန်တော်တို့ညီကိုနှစ်ယောက်ကအောင်ပြီကွာလို့ကြွေးကြော်ရင် နားပါပြီဗျာ ဦးနိုင်ခင်ဗျာ ကိုဟဲ့ဟဲ့ တော်နဲ့နိုးတူးဆိုတာတခါမှတော့ဒီစင်မောမတွဲဘူးပေါ့ဗျာ ဟုတ် ဒါပေမဲ့တယောက်ချင်းစီရဲ့ကျွန်တော်တို့ စွမ်းရည်လေး တွေကိုပိတ်သက်ကလည်းဒီစင်ကိုကြည့်နေတဲ့ပိတ်သက်တွေသိကြပါတယ် သိပါတယ် နော်တော့တော်နဲ့နိုးတူးတွဲတဲ့အတွဲလေးကအောင်မြင်လိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ဗျ မှန်တယ်မှန်တယ်ဒီဘက်ကျွန်တော်တို့အစီအစဉ်လေးကိုကူညီပံ့ပိုးပေးတာကတော့ Oramin C ရပဲဖြစ်ပါတယ်ခင်ဗျာ ဟုတ်ကဲ့ပါ ခင်ဗျားတို့ကျွန်တော်တို့စိတ်ပင်ပန်းမှုတွေကင်းစင်စေဖို့ဆိုလို့ရှိရင်တော့နေ့တိုင်း holiday ဖြစ်ဖို့အတွက်နေ့ရက်တိုင်းအောင်မြင်တက်ကြွစေဖို့ Oramin C ကိုမှန်မှန်တောက်ကြရမယ် သူ့ရဲ့ဆောင်းမကလေးကလည်းနေ့ရက်တိုင်းအောင်မြင်တက်ကြွစေမည် Oramin C လို့ပြောရပါဗျာနော် Oramin C ကိုကိုရီးယားနိုင်ငံထုတ်လုပ်ပြီးတော့ A Medical Product Limited ကနေပြီးတော့တင်သွင်းဖြန့်ချီတာဖြစ်ပါတယ် Oramin C ကိုမှာယူလို့တယ်ဆိုလို့ရှိရင်တော့ A Medical Product Limited အမှတ်408 430ပါဘာလို့လာကြောက်သားမြို့နယ်ရန်ကုန်မြို့ဆိုရပါတယ် ဟုတ်ကဲ့ ဖုန်းနံပါတ်အနေနဲ့ပြောလို့ဆိုရင်တော့3193336ဆက်သွယ်ရင်လည်းပဲရသလို Oramin C ကို အမျိုး အမျိုးမျိုးနေမှာရှိတဲ့ဆေးဆိုင်တိုင်းမှာဝယ်ယူနိုင်ပြီဆိုတဲ့အကြောင်းကျွန်တော်တို့ကကြီးညာမောင်းခတ်လိုက်ရပါတယ်ခင်ဗျာ လွယ်လင်းတကူရရှိနေပြီဆိုတဲ့အကြောင်းပြောရတယ်ပေါ့ ဟုတ်ပါတယ်ခင်ဗျာ ဟုတ်ကဲ့ကောင်းတယ်ဗျာ ဒီမှာအခုလည်းဒါကျွန်တော်တို့အမှတ်စင်းတွေရောက်လာပြီကြောကြီးရောက်တာတော်နဲ့နိုးတူး ဟုတ်ကဲ့ ရမှတ်က103မှတ်ဖြစ်ပါတယ်ခင်ဗျာ ကောင်းတယ်ဗျာသဲမောင်နဲ့အက်စစ်စွစုပေါင်းရမှ100အတိဖြစ်ပါတယ်ခင်ဗျာ ဒီကြမောကြဟာတဲ့ပြီးတော့အာရပါရပြုံးလားလူရွှေတော်စတာဝါဟာဟာဟာ ခုလိုမတ်တရားလက်ဆောင်ပစ္စည်းများပေးရချင်းမြင့်ပေးတဲ့ Oramin C မိသားစုကိုအထူးပဲကျေးဇူးတင်ရှိရင်ဒီတစ်ပတ်ဒီညနဲ့နားပြစေခင်ဗျာ အာသပညာစွမ်းအင်များတိုးတက်မြင်မအာသပညာစွမ်းအင်များတိုးတက်မြင်မအသက်ရှင်ချမ်းသာတော်များဖို့ရာဒီလက်ချက်များနဲ့လူရှင်တော်စရာမပြတ်ဒီနေပါများဝါဟာဟာဟာအသက်ရှိစေကတော့ဝါဟာဟာဟာဘဝဤနေကပါတော့ဝါဟာဟာဟာ SDA Asta ဝါဟာဟာဟာ